အမှတော့ပြိတ္တတွေအရင်ကြိုက်သွားပေါက်စီကိုကျက်လွတ်လိုက်တဲ့ကိစ္စမျက်ရည်ပိုက်ကျသွားဆိုအဲ့ဒါရဲ့တရခန်းတော့ကျွန်တော်ပဲပေါ့နော်မဟုတ်ဘူးမဆိုင်ဘူးအဲ့ချိန်မှာကိုထုံးကလည်းထွက်မလာတော့ तू ကလည်းကိုရီပြောထားတဲ့အတိုင်း तू ကလှုပ်ပေးရှာရပါဒါပေမဲ့ပြိတ္တတွေကြောင့် तू ကိုထင်လွဲသွားဒီနေရာနေလဲကိုထုံးအားနာပါတောင်းလန်းတောင်းမမဟိုကိုရီနည်းနည်းလေးကြက်ချင်တဲ့စိတ်ကြောင့် तू နည်းနည်းပြောခံနိုင်ရပါတော့ပြိတ္တတွေအရင်ကြိုက်သွားပေါက်စီကိုကျက်လွတ်လိုက်တဲ့ကိစ္စမျက်ရည်ပိုက်ကျသွားဆိုတော့အဲ့ဒါရဲ့တရခန်းတော့ကျွန်တော်ပဲပေါ့မဟုတ်အဓိကတော့ပေါက်စီမွေးနေရှိရဲကျွန်တော်ခရီးသွားတယ်ဆိုတော့တခုခုတော့ကြက်ချင်တယ်ပေါ့နော်ကလေးကိုအဲ့လိုမျိုးအမတ်တရားဖြစ်အောင်မလုပ်ကြမလဲဆိုတော့ဂျာကြီးတို့ဘိုင်ယိုနဲ့အမှ production team နဲ့တိုင်မင်ပြီးကျွန်တော်အဲ့ဒီဟိုကတ်တွေပါပါရဲ့ကျွန်တော်ပြန် edit ထားတဲ့ကတ်တီးထဲမှာပါတယ်အဲ့လိုမျိုးညာဘက်ကြီး12နှစ်လောက်ကြီးခန်းထဲမှာခေါင်းကျန်းဆိုင်တိုင်မင်းကြဘယ်လိုဘယ်လိုလောက်ကြမလဲအနည်းဆုံးတော့သူ့တော့နည်းနည်းစိတ်ဒုက္ခပေးခြင်းနဲ့ပေါ့နော်ဒီကသူစိတ်ဒုက္ခရောက်သွားရတယ်ကိုကလည်းပြောပြီးတော့အဲ့ဒီဟာကိုလုံးခဲ့တာပေါ့နော်ဆိုတော့တကယ်လဲစလုပ်တဲ့အချိန်မှာဟိုထင်ထားတဲ့နည်းနည်း duration ကြာသွားဘာလို့လဲဆိုတော့သူ့ကိမုတ်ကအရေးလေးပျော်ပြီးတော့အနောက်မှာဒုက္ခကြီးရောက်အဲ့ချိန်မှာကိုထုံးကလည်းထွက်မလာတော့ तू ကလည်းကိုရီပြောထားတဲ့အတိုင်း तू ကလှုပ်ပေးရှာရပါဒါပေမဲ့ပြိတ္တတွေကြောင့် तू ကိုထင်လွဲသွားဒီနေရာနေလဲကိုထုံးအားနာပါတောင်းလန်းတောင်းမမဟိုကိုရီနည်းနည်းလေးကြက်ချင်တဲ့စိတ်ကြောင့် तू နည်းနည်းပြောခံနိုင်ရပါတော့ဆိုတော့အဲ့ဒါလည်းတောင်းမပါတဲ့ဒီကတော့ဆဲချင်ကျွန်တော်ပါကျွန်တော်တို့စိတ်ဒုက္ခရောက်နည်းနည်းလှုပ်ချင်တဲ့ဟာကြောင့်ပေါ့နော်ကလေးငိုသွားရပေါ့မဟုတ်ဘူးမဆိုင်ဘူးရတယ်သူကအဓိကခေါ်ပြီးတော့ဟိုဘောနှက်ဖြန်ပေါက်စီမွေးနေ့ရှိရဲ့အကိုနဲ့အကိုနဲ့နဲ့လေးသူ့စိတ်ဒုက္ခပေးပေးရမှာပေါ့ကိုရီနဲ့ကြောက်ကိုထုံးနဲ့ကပေါက်စီနဲ့ခင်တာကိုရီနဲ့ပေါက်စီခင်တာအရန်ပုတ်ခင်တော့ကိုရီစိတ်ဆိုးလို့ရှင်သူကဂယူးဆိုင်မှာမဟုတ်အဲကိုထုံးကြောက်တာစီနီယာတယောက်လည်းဖြစ်တယ်ဆိုတော့သူနဲ့တဲပေးလိုက်တဲပေးလိုက်တဲ့အခါမှာကိုထုံးကလည်းအိုက်တင်ကောင်းနေဆိုတည့်ရဲ့တိုင်းမှာဟာအော်အော်ပြီးတော့ဟိုတဲကလူကြောင့်တကယ်ထင်လို့ဘာဖြစ်ကြရလဲလာမေးကြရအောင်ဆိုတော့အဲ့လိုတဲပေးလိုက်တာပေါ့ကိုထုံးကလည်းလှုပ်ပေးချပါတယ်ဒါပေမဲ့ तू ပြောတော့ပြောရမယ်ဟောမလို့ရမှာလေမင်းကအကုန်လုံးကဝိုင်းလို့မသိမဲ့ငါပဲဒီမသိမဲ့ငါပဲအားလုံးကနှိမ့်ဆက်ထားသလိုလိုဘာဖြစ်သလိုလိုလို့မင်းတို့က trailer လေးကြည့်ပြီးတော့ထင်သွားတာပေါ့နော်အဲအဲ့တော့ဟိုအပိုင်းတက်မှာလေအဲ့ trailer လေးပြရတဲ့အချိန်မှာပြည်သက်တရားအရင်ပြောဆိုအဲ့အတွက်လေတကယ်အားနာပြီးတော့ကျွန်တော်ရဲ့အဲ့ highlight လုပ်ထားတဲ့ဟာလေးပြန်တင်ပေးရကိုထုံးကအဲ့လိုမဟုတ်ပါဘူးပေါ့နော်ဆိုတော့ပေါ့စင်တဲ့ကိုထုံးကဒီကလေးပြင်မှာဒါချစ်ခင်တဲ့နှစ်ယောက်ပါသူတို့ရောမှပြိတ္တတဲ့အခု ship နေကြသေးတယ်နှစ်ယောက်သာဦးနဲ့ပါဆိုပြီးတော့ ship နေကြတယ်ပေါ့နော်ကျွန်တော်လည်း ship ချင်ပါတယ်ပြောချင်တာဟမ်ဟဲ့ ship ချင်တဲ့ခိုင်တယ်လို့ရှိတယ်အဲအော် member နှစ်ယောက်ယောက်ျားလေး mainly တယောက်ဆိုသူတို့နှစ်ယောက်ကတော့အဲ့လိုမျိုးတွဲတွဲတော့ရှိရပါတော့နော်အဲ့လိုဆိုကြည်ရင်းနေပေါ့နောက်စီစဉ်ကြရင်တော့လုံးမယ်ပါမယ်အစကတော့အဲ့လိုမဟုတ်ဘူးအခုအဲ့ဒီကတ်တွေပြန်ကြက်ချက်ကတ်ဟိုကျွန်တော် edit ထားတဲ့ကတ်မှလေကိုထွန်းဆွဲလိုက်တာရောပါအဘာပေးလိုက်တာရောပါအဲ့တော့ဆိုမမြင်လိုက်ဘူးဒါပေမဲ့ကတ်တွေပြန်ကြည့်မှာအော်အဲ့လိုလားတနာပါရကွာငါလည်းမလုံးချင်ပါဘူးအကုန်လုံးကလုံးဆိုလို့ငါမှလုံးရတာကကြည့်နေတယ်တနာပါအမှန်တရားဖြစ်သွားအောင်မင်းတိထဲလို့ရှစ်လက်ရစားဘယ်လိုအင်းနေလို့အမေကျွန်တော်ယောက်ကလည်း ship ချင်စရာမရှိတာဘူးနဲ့မှာအကုန်လုံးနဲ့ကအဲ့လိုကြီးဟိုဘယ်လိုပြောမလဲဒီတိုင်းမဲ့ဒိုးရောပေါက်ပေါက်လို့ပြောရမလားအဲ့လိုကြီးပဲဆက်ဆန်နေရဆိုတော့ကျွန်တော်တဲ့ကလည်းဘူးမလို့ easy clip ပုံစံနဲ့မထွက်လာဘူးလေအဲ့ဆိုတော့ဘူးနဲ့မှာလည်း ship ချင်စရာကောင်းတဲ့မျက်နှာကြီးဖြစ်မနေဘူးဆိုတော့မ ship ကြဘူးကိုတို့တကယ် senior ကြရဲပြီးတော့ professional အရင်ဆန်နေပေါ့လို့သူအဲ့တုန်းကဆိုလို့ရှိရင်ကျွန်တော်တို့ခရီးသွားတဲ့ကလုံပြီးတော့သူအဲ့ကောင်မှုပြောအဲ့နာပေါ့တလန်းလုံးခေါင်းမေးမကောင်းဒါမဲ့ဟိုမျိုးဟိုကင်မရာရိုးပြီဆိုသူတကယ်စိတ်ပါလက်ပါနဲ့သူလှုပ်ပေးရပေါ့နော်ကျန်တဲ့ချိန်တွေဆိုသူကြည့်တနာပါအဲ့လိုမျိုးတွေအန်ချင်းပြောလို့ခွေးနေဒါမဲ့ကန်အက်ရှင်ဆိုသူကတကယ်စိတ်နှစ်ပြီးတော့လှုပ်ပေးရပေါ့နော်ပြီးလို့ရှင်နေကျွန်တော်တို့လည်းအဲ့လိုဟာတခါခါကြောက်ကတမီးလေးတားရေတမီးအဲ့လိုခေါ်တော့တကယ်လည်းအကိုကြီးတယောက်လိုပဲပေါ့နော်အရင်အားကိုးခဲ့ရတဲ့အကိုကြီးစီနီယာတယောက်ပါဟုတ်ကဲ့ကိုကိုရောဆုံဆုံးတဲ့ဆောနာမထင်တာပဲဆွန်တဲ့နေပါပြီเนาะဒီအချိန်ကတွေ့နေရပါပြီဆောနေနေဘူးပဲအဲ့အဲ့ကိုထိုးပဲမြေကြီးပါဒါပြောနေဦးမယ်ဟာဒါပေါ်ရအချိန်တော့
ဟာဟာအာ reality show ကကျွန်တော်တို့အစတည်းကပေါ့ဒီ budget ဘက်ကဟို invitation လောက်တုံးကလည်းပြောခဲ့ပေါ့နော်ဒါကျွန်တော်တို့၃ယောက်ကဒီ random fan တွေပေါ့နော်အဲ့လို့ဆိုသူတို့ကြည့်ရင်လည်းကိုရီးယားမြန်မာနိုင်ငံမှာလည်းဒီလိုမျိုး random လို့မျိုး variety show တစ်ခုကောင်းကောင်းလေးဟိုမျိုးလောက်ချင်တယ်ပေါ့နော်ဆိုတော့အဲ့ဒါနဲ့ပဲဒီ SNGO entertainment နဲ့ကျွန်တော်ပူးပေါင်းပြီးတော့လုပ်ဖြစ်တယ်ပေါ့နော်ဆိုတော့ပင်မန်းခဲ့တယ်ပင်မန်းခဲ့ဆိုတာဟိုဘယ်လိုပြောမလဲကျွန်တော်တို့ရိုက်သွား9ရက်6ရက်လောက်ပေါ့နော်ခရီးလှည့်သွားတယ်အပိုင်း9ပိုင်းထွက်တယ်ဆိုတော့ဒါပင်မန်းခဲ့တယ်ဒါမဲ့ဒီလိုမျိုးဟိုအခြေအနေမှာဟိုမျိုးတက်နိုင်တဲ့ဘက်ကဟို budget လည်းအများကြီးမရှိတဲ့အခြေအနေမှာပေါ့နော်ဆိုတော့ဟိုဒီလိုလုပ်တော့ဖြစ်အောင်လုပ်ခွင့်ရခဲ့တယ်ဒါမဲ့ပြီးတော့အဲ့ဒါကိုလည်းပရိသတ်တွေကလက်ခံခဲ့သူကြိုက်တယ်ဆိုတော့ဝမ်းသာပါတယ်ဟိုအချို့ကြောက်လဲကူးတယ်ပြောတာတော့ရှိရပါတော့ဒါမဲ့မကူးဘူးလည်းမပြောပါဘူးကျွန်တော် variety show ဆို random fan နေဆိုတော့သူတို့တိုင်းနဲ့အတိအကျမှကျွန်တော်ကြခီးသွားတဲ့ vibe လေးပါတယ် game show တယ်ဆိုတော့ဒါကတော့အဲ့လိုမျိုးအတိုင်းမြင်နေဆိုတော့ကျွန်တော်ကျင်းနေတယ်ဘာလို့ဆိုတော့ဟိုဘက်က random man ကြတာ international အရန်နာမည်ကြီးတဲ့ဟာကိုသူတို့ကအော်ကျွန်တော်တို့ show ကိုကြည့်ပြီးတော့သူပါလားဆိုတော့ကျွန်တော်တို့ကဝမ်းသာပါတယ်ဟုတ်လည်းပဲဒီထဲမှာအလုံးအမဲလေးနေတာတောက်ချင်တာအဲဟုတ်တယ်အဖမရရတယ်ဟောအဲ့တော့တော်တော်ခုရှိသေးတယ်လေအော်ခုရောက်မှမြင်တော့နော်ဒါကျေးဇူးပဲနော်ဟိုအဲ့ဆန်ညွှန်မှာအဲဘလို့ခံစားချက်ရှိလဲဆိုတော့ရိုက်နေတဲ့အချိန်ကတော့ဒါပျော်တယ်ပင်လဲတော်တော်ပင်မယ်ကျွန်တော်သူတော့တရက်တပတ်မှသူတော့တင်းတင်းလာတရက်ရိုက်တယ်လို့ပြောကျွန်တော်က9ရက်6ရက်ဆက်တိုက်ရရလေပင်မန်းနေဒါမဲ့သူတို့နေရာလည်းဟိုပို့ပြီးတော့ကိုရောက်သွားနားလေပေါ့နော်ဆိုတော့အဲ့လိုမျိုး variety show တစ်ခုဖြစ်ဖို့တအားခက်ခဲမှန်းတည်သွားတယ်ကင်မရာတွေကလည်းမငဲဘူးကျွန်တော်တို့ဆိုရင်ပဲ5လုံး GoPro နဲ့အဲ့လိုမျိုးရိုက်ကြဆိုတော့ပုံမှန်ကျတော့ member တွေ9ယောက်6ယောက် guest တွေပါ10ယောက် wide ရော closer ရောကင်မရာများအရင်ပင်မန်းနဲ့အရာကြီးတစ်ခုမှတည်သွားပေါ့နော်ဆိုတော့သူတို့ကိုလည်းတကယ် appreciate ဖြစ်ပါတယ်အဲ့လောက် effort ထုတ်တာဟုတ်လီကွန်ဆိုဒါမှထွက်သွားတယ်။အခုတလောတော့ကျွန်တော်တို့ဟို budget ကို backup season 2ရိုက်ဖို့ရှိရယ်ပေါ့နော်။ season 1တော့ကလည်းဟိုပရိသတ်တွေတွေ့မှာပါကိုတို့ရဲ့ box ရဲ့ကျွန်တော်ရဲ့ဟို variety show လေးလို့ရိုက်ထားတဲ့ဟာမျိုးရှိရယ်။အဲ့ဒါ season 2ကျွန်တော်တို့ဆက်ထပ်ရိုက်ဖို့ရှိမယ်။ပြီးလို့ရှိရင် September 30ရက်နေ့ကျလို့ရှိရင် Fortune TV မှာဒီလိုရာသီဥတုမျိုးဆိုရဲဇလန်းတွဲလေးစပြီးပြပါမယ်။ Shining 2ရဲ့လွင်မင်းတန်ရယ်ပေါ့နော်ကျွန်တော်ရဲ့ပါပါရယ်။ဆိုတော့အဲ့ဒီ romance ကားလေးလည်းပြစရာရှိရယ်။ character ကကြတော့ဒါလို့ပြောရမလဲအဲ့လိုတဲ क्वे ပြီးတော့အဲ့လိုတော့ဖွင့်မာနေကတဲ क्वे ရမှာရဲ့အဲ့လိုဆိုစပွိုင်းတာတော့မဟုတ်ပါဘူးဖွင့်မာနေကအဲ့လိုပေါ့ဘဲပြစ်မပေါ့ဟုတ်လားကိုကပြစ်ခံရဘဲပြစ်မအော်အဲ့ပေါ့ဘဲပြစ်မတယောက်ပေါ့နော်ပြီးတော့အဲ့လိုမျိုးစိတ်လေပြီးတော့ဒါနည်းနည်းခက်ဆော့ဆိုတာခက်အပြင်နဲ့တော့အရင်မကွဲဘူးပေါ့ဒါပေမဲ့အဲ့မှာကျတော့ romance ဆိုတော့အပြင်မှာ love လေးလောက်တာမရှိရဲ့အရာကြီးလောက်ရရပေါ့နော်အဲ့လိုမျိုးအဲ့လိုမျိုးဟုတ်ကြီးစားရပါဆိုအဲ့လိုမျိုးတွေပါတယ်เนาะဆိုတော့အဲ့ဒါလေးလည်းကြည့်ရမှာပါဟုတ်ကဲ့ခက်ခဲလားကြီးစားရပါဆိုရင်ကာရိုက်တာရပါတယ်ခက်ခဲလားဆိုတော့ခက်အဲ့လိုတော့မဟုတ်ပါဒီတိုင်းပဲစိတ်ထဲမှာဩတရုပ်ဆောင်နေရဲဆိုတော့ဒီကာရိုက်တာဝင်ခံစားရတာကကြတော့တော့ကိုကြီးစားဖြစ်သွားပါเนาะဒါပေမဲ့အဓိကအဲ့လိုကိုကဟို strange strange ကြီးရလို့ဆိုရင်ပိုတိမယ်ကျွန်တော်ပုံစံကအဲ့လောက်ကြီးတပိတ်ပိတ်ဆဲတဲ့လူမျိုးလေးအဲ့လိုဆိုတော့အဲ့မှာကြာတော့အဲ့လိုကြီးလောက်ပါတော့တရှူတင်တော့လည်းကိုယ့်ရုပ်မြင်နေကြဆိုဝိုင်းဝိုင်းရီကြအဲ့လိုအခန်းရိုက်ပါဆက်တွေပိတ်ပြီးအဲ့လိုမျိုးရီနေကြကိုဟာတာအရှိမအဲ့လိုချင်းတင်ထူချွဲရရရှိသူတို့ကနောက်ွက်မှာကြိတ်ရီနေကြပါတော့ကိုအထာကြီးသူကတိညာဆိုအဲ့အဲ့လိုမျိုးလေးတော့ရှိပါဂျာကြီးပေါ့ကျွန်တော်ဂျာကြီးရှိသူကကိုနဲ့အများအဲ့လိုဘယ်သွားသွားအတူတူပါနေရောလေသာမအမြင်ရည်ချင်းတွေတို့သူကအရင်ဖြတ်ကိုလာအဲ့ဒီ